မင်္ဂလာပါခင်ဗျာ KCC ကင်မရာတင်နာမှကြိုဆိုပါရခင်ဗျာကျွန်တော်တို့ဟေးမင်းကျော်ပါကျွန်တော်တို့ဒီနေ့အတွက်မျှဝေပေးမယ့်သင်ခန်းစာကကျွန်တော်တို့ exam မှာ comment လေးရေးရတော့အားလုံးသိပြီသားဖြစ်မယ်အဲအချို့အဲ comment လေးမှာကျွန်တော်တို့ဓာတ်ပုံလေးတွေထည့်တဲ့နည်းလမ်းလေးတွေမိလာသူတွေရှိတယ်အဲ့တော့ကျွန်တော်ဒီပုံလေးနဲ့မျှဝေပေးခြင်းဖြစ်ပါတယ်ဘာအတွက်လဲဆိုရင်အဲတချို့ကျွန်တော်တို့ comp စီတွေမှာဆိုရင်အဲဒီ comment လေးနဲ့မှတ်ချက်လေးရေးတာမျိုးရှိတယ်ဥပမာဒါကတော့လာမယူပါသေးဘူးဒါကတော့လာယူပြီးသားဒါကတော့အနီအောင်ပဲရှိရဲဒါကတော့ဒီ out of stock ဖြစ်သွားပြီဒီလိုပုံစံမျိုးကျွန်တော်တို့ review တွေကနေ new comment ဆိုပြီးမှတ်သားလေးလောက်ကြတာမျိုးရှိတယ်ပေါ့နော်အဲဒီ comment ကဒီ print ထုတ်တယ်ဆိုရင်မပါဘူးเนาะပုံမှန်အဖြစ်ကျွန်တော်တို့ဒါလေးကတော့ပါပါဒါလေးကတော့ပါပါဒီလိုလေးမှတ်ချရတယ်အဲဒါကတော့ UU တန်းတန်းပုံမှန်ပေါ့เนาะအလုံးတည်ပြီးသားဖြစ်လိမ့်မယ်အခုဒီနီလန်းလေးကကျွန်တော်တို့ဓာတ်ပုံဒီစာရီအပြင်ကျွန်တော်တို့ဓာတ်ပုံလေးနဲ့ထည့်ပြီးတော့လေမှတ်လို့ရတယ်ဆိုတာလေမှတ်လို့ရတယ်နီလန်းလေးကျွန်တော်ညပေးသွားပါမယ်အဲတချို့နေရာလေးမှာကျွန်တော်ဟိုဒီနေရာလေးပေါ့ဟိုမှာ Terry Terry ကဘာတူလဲဆိုတာကျွန်တော်မသိဘူးအဲ့တော့ Terry ဆိုတာဘာတူလဲဆိုတာသိအောင်သူ့ကိုနှိပ်ကြည့်လိုက်တာနဲ့သူ့ရဲ့ဓာတ်ပုံလေးကြားလာမယ် David ဆိုရင် David ဆိုတာလေးနှိပ်လိုက်တာနဲ့အဲဘာတူလဲဆိုတာတခါလေးကြားလာစေချင်တယ်ဆိုရင်ကျွန်တော်ဒီစလုံးလေးပေါ်မှာတစ်ချက်နဲ့ new comment ဆိုတာလေးကိုတွားပါရက်ပြီးတွားရင်ကျွန်တော်ဒီစာရင်းမလို့ချင်ဘူးဆိုရင်စာရင်းဖြတ်လိုက်လို့ရတယ်ပြီးတွားရင်ဘောင်ပေါ်မှာ right click နဲ့ပြီးရင် format comment ဆိုတာလေးကိုတွားပါရက်အဲ့မှာကျွန်တော်တို့တစ်ချက်သတိထားဖို့လိုတာယူတန်နန်ကာဆာချပြီးတော့ right click နဲ့ format comment ဆိုပြီးသွားရဲဆိုရင်ဒီမှာ font တစ်ခုပဲပေါ်မယ်ဘေးမှာဘာမှပေါ်မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကဒီဘောင်လေးပေါ်မှာ right click နဲ့ဘောင်လေးပေါ်မှာနှိပ်မှရမယ်နော်ဘောင်ဆိုရင်ဒီ four arrow ဒီမြားလေးဘက်လေးတွေးလိုက်မယ်သူ့ပေါ်မှာ right click နဲ့ပြီးသွားမှာ format comment ဆိုတာလေးသွားပေးပါရစေပြီးသွားရင်ဒီမှာကျွန်တော်တို့ဒီ box လေးတွေအများကြီးပေါ်လာပြီအဲ့ဒီမှာ color and line ဆိုတာလေးသွားပါပြီးသွားရင် color ကိုသွားပါပြီးသွားရင် free effect ဆိုတာလေးကိုနှိပ်ပေးပါရစေပြီးတော့ကျွန်တော်ကဓာတ်ပုံထဲမှာဆိုရတဲ့အတွက် picture ဆိုလေးတော့ select picture အခုကကျွန်တော်တို့ internet ချိန်ထားလို့ work offline ဆိုလေးပဲနှိပ်ပေးပါပြီးတော့ရင် browse ပေါ့ဒါကကျွန်တော်လိုချင်တဲ့ file လေးထည့်ပြီးထည့်ဖွင့်ပြပေးလိုက်လို့ရတယ်เนาะဥပမာဆိုပါစို့ကျွန်တော်ကဒါတော့ dairy ပေါ့နှိပ်လိုက်တယ်ပြီးတော့ရင် okay လို့ပြလိုက် okay လို့ပြလိုက်ဒါဆိုရင် dairy ပေါ့သွားနှိပ်လိုက်တာနဲ့ဒီပုံလေးကပေါ်လာမယ်အဲ့လိုပဲ Davis ပေါ်သွားနှိပ်လိုက်တာနဲ့ Reviewer New Comment ဆိုလေးသွားကျွန်တော်တို့ဘောင်လေးပေါ် Right Click နဲ့ Format Format Comment ကိုသွားပြီးသွားရင် Color and Line Color ပြီးသွားရင် Face Effect Picture တို့တကယ်လို့ပုံတွေထည့်ချင်လဲရတယ်အယောင်တွေထည့်ချင်လဲရတယ် Pattern ထည့်ချင်လဲရတယ်เนาะပြီးသွားရင် Select Picture Work Offline ပြီးသွားရင် Browse ဆိုလေးသွားပြီးသွားရင်ကျွန်တော်တို့ထည့်ချင်တဲ့ပုံလေးတွေရွေးထည့်ပေးလိုက်ပါပြီးသွားရင် Okay လို့ပေးလိုက်မယ် Okay ဒါဆိုရင်ကျွန်တော်တို့ဒီမှာသွားတင်လိုက်တယ်ပုံလေးမြင်ရပြီဒီမှာသွားတင်လိုက်တဲ့ပုံလေးမြင်ရပြီမလို့ကျွန်တော်ဆိုရင်တော့ delete ဆိုပြီးနေလိုက်လို့ရပါတယ် okay ဒါဆိုရင်အဲဒီဗီဒီယိုလေးကအချူရှိလောက်မလို့ထင်တယ်ဘာအတွက်သုံးလို့ရလဲဆိုရင်ကျွန်တော်တို့နောက်ပိုင်းလုပ်ငန်းတွေမှာအာဒီကိုယ်တိုင်ပြန်ပြီးတော့ဓာတ်ပုံလေးနဲ့မှတ်သားလုပ်ထားခြင်းတဲ့အခါမျိုးသုံးလို့ရပါတယ်เนาะ okay အဆင်ပြေရှင့်ကျွန်တော်တို့ comment မှာမေးထားပါအဆင်ပြေလောက်မလို့လည်းထင်ပါတယ်အဆင်ပြေပါစေခင်ဗျာ